also more immunity versus Falcon Esports ရဲ့ game number 1 drop pick ကတော့ starting လာခဲ့ပြီဖြစ်ပါတယ် analyst team မှာတော့ကျွန်တော်တို့မှာ justin ရဲ့ကောင်းနေရောနောင်ရဲ့ကောင်းနေရောပိတ်ဘန်းထားတာဗျာလုံးဝ respect ban နေပြီပဲဗောနော် meta ရဲ့ကောင်းနေမဘန်းမ respect ban နေပိတ်ဘန်းထားတယ်အာကျွန်တော်ဒီမှာ Falcon back ကတော့ခါကြာတော့အပြင် fanny join ကို ban လာတာပေါ့ဆိုတော့လွတ်နေတာဝဝန်လွတ်သွားတော့ဝဝန်ယူရတယ် flatina လွတ်တယ်ပြီး martis လွတ်နေသေးတယ် can martis ကိုင်ကိုင်လို့ရတယ်ပေါ့နော်ဒါပေမဲ့ victory ဆိုပြန်ယူထားတာဗျာအဲကျွန်တော်တို့ဒါလက်ရှိနေထားရတော့ martis တွေပါ ਈ martis တို့ဝဝန်တို့ကတော့ခုနကျွန်တော်တို့ပြောခဲ့တဲ့အတိုင်းပဲ favorite hero အနေနဲ့ရောပြန်ပြီးတော့လွတ်လာခဲ့တဲ့အနေထားမျိုးတော့ရှိလိမ့်မယ်အဲတော့ဒါဝဝန်ရဲ့ crossbow attack ကိုတော့ Valentina အနေနဲ့သူ IM ယူနေပြန်ယူလို့ရှိမယ်ပြီးတော့ဒါ Zip Base ကတော့သူ့ရဲ့အကောင်းဆုံး hero တစ်ကောင်ဖြစ်တဲ့ Beatrice ကိုတော့ goal လိမ့်မှာတော့ရရှိသွားခဲ့ပြီဗျာ which I was made for ဆိုတော့ဘက်ကလည်း if device ပြန်ထုတ်တာရယ်ဆိုတော့ Justin အနေနဲ့တော့ဒီတော့ IM ယူနေပို့ပြီးတော့ live ပြ live ပြီးတော့ if manipulation ယူလို့ရပါဘောဝဝန် crossbow တော့တူရှူမယ်လို့တော့မထင်ဘူးဘာလို့လဲဆိုတော့ stack ကပြန်ဆူရအောင်မယ်အချိန်ကြီးဆိုတော့လေဟုတ်တယ်ဟုတ်တယ်။ Analyst ကတော့အမှန်တမ်းပြောရင်နည်းနည်းလေးတော့တော်တော်လေးဟိုကဖြစ်မိရဲ့ဗျ။ဟုတ်တယ်ဆိုတော့အဲ့3ကောင်လော respect ban ban ခံရတယ်ဆိုတော့ကျွန်တော် team မြန်မာ Falcon ရဲ့ signature တွေကိုဘယ်လောက်ထိ scale ဖြစ်နေလဲ၊ top ဖို့ကောင်းနေလဲ၊ဘယ်လောက်ထိချမ်းနေလဲဆိုတော့ immunity KH ရှင်တွေတော်တော်လေးမှတော်တော်သတိထားမိတဲ့ပုံစံမျိုးပါပဲ။ Miss Star ထုတ်လာတာ။ What? Miss Star. What? The final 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 အဲ့ဒီ Miss Star in scoring ချမယ် if ရဲ့ video manipulation ချမယ် slow fade တွေနဲ့အတူလို့ sorry ပဲပြီးမယ်ဆိုလို့ရှိရင်တော့ဒီ crowd control ဒီ area တခုကလည်းဘယ်လိုမှထွက်ဖို့ဆိုတာနည်းနည်းလေးခက်တယ်အဲ့တော့ဒီနှကောင်သားနည်းနည်းလေး slow fat တွေအဲ့လို stand နေပြီးရမယ်ဆိုလို့ရှိရင်ဝဝန်နေနေရလဲသူအဲ့ဒီ area တွေမှာဆိုလို့ရှိရင်လုံးဝကောင်းကောင်းကြီးအလုံးလို့ရရဲဆိုရယ် data မျိုးပေါ်တော့ရှိတယ်ဗျာဆိုတော့ကျွန်တော် team မှာ Falcon နေနဲ့အဲ့လို spare ဘယ်လိုပြောရမလဲ spare casting သုံးပြီး damage ပေးလို့ရရဲကောင်တွေတော့တိတ်မထုတ်စီရင်ပေါ့နော်ဘာလို့လဲဆိုတော့ king kong လေးနဲ့မှာသူရဲ့ spare casting သုံးဖို့ကြာရန်ခက်ခဲလိမ့်မယ်ဗျာဆိုတော့ pure damage basic attack နဲ့ live live ပြည့်မဲ့ကောင်တွေကိုထုတ်တာတော့ကျွန်တော်ပို့ပြီး prefer ပို့ဖြစ်တယ်ပေါ့နော်ဒီကတော့ 1-2 လောက်နဲ့ဖြတ်လို့ကောင်းမဲ့ကောင်တွေဖြတ်လို့ရမဲ့ကောင်မျိုးလေးဆိုရင်ပို့ပြီးတော့အဆင်ပြေနိုင်ရတော့ရှိတယ်အဲ့တော့ဒီချိန်မှာတော့ Benny တို့ပါ ESP မှာတော့ရှိတယ်ပြီးတော့ Martis တို့လက်ဖူလက်ဖူတို့ကြံနေခဲ့တဲ့ချိန်တွေတခုမှာတော့ Falcon Esports အနေနဲ့ Frederick တခါတည်းဖြတ်တောက်ထားလိုက်ပြီ Frederick Jungler မာဒီ Mister Rome မာသူမဟုတ် ESP ဘာညာဆိုလို့ရှိရင်လေဒီ Fighter နှစ်ကောင်ရဲ့empathy ဘတ်တယ်မှာတော့လုံးဝအများနိုင်ကြီးလို့ရှိတယ်အဲ့တော့တခါတည်းရှင်းထားလိုက်တာလုံးဝတော့ကောင်းနေပေါ့နော်ဒီဘက်မှာလည်းကျွန်တော်တို့အဲ CC နေနဲ့တစ်ဖက်ကဒီ Lolita တော့ဘာလို့ Falcon Esports ဘက်ကတော့ပြန်ပြီးတော့ပစ်ထားသေးရေဗျဟာ Karina ထပ်ပိတ်တယ်ဟာမဟုတ်တော့ဘူးကောင် Immunity K ကလည်းမဟုတ်တော့လုံးဟာလုံးဟာ Signature ရေးလိုက်ပိတ်နေတကယ်ကျွန်တော်အရင်ကျွန်တော် Sprite ဖြစ်လာပြီပေါ့နော်ရရမင်းတို့ရေးပြတ်တော့ကျန်းနေမလားမဖြစ်ရှင်းတော့ဘူး Vanilla Save ပဲကောက်ထည့်ပေးလိုက်မယ်ဟဲ့ကျွန်တော်လည်းတခုစိတ်ဝင်စားကောင်းတာ main set တာ exp သွားမှာလဲ room room မှာသွားမှာလားတေးတာ exp သွားရင်တော့ lane ရှင်းရတဲ့ပိုင်းတော့နည်းနည်းနိုင်နေပြီဗျကျွန်တော်တို့ main set သားအနေနဲ့ minion wave ရှင်းတဲ့အချိန်မှာတော့နည်းနည်းတော့ကြာပြီပေါ့နော် room မှာသွားမလားပေါ့အဲ့လေးတစ်ချက်တော့စိတ်ဝင်စားဖို့ကောင်းတယ်အဲ့လေးနည်းနည်းတစ်ချက်ကတော့ကျွန်တော်တို့စဉ်းစားအဲဒါမဲ့သူကတော့ ESP Roma တော့ဖြစ်ဖို့တော့များမှလို့တော့ထင်တယ် ESP ကြတော့တစ်ဖက်က YF ကဒီ Benny တို့ဘာကိုထွက်လာမယ်ဆိုလို့ရှိရင်သူ့အနေနဲ့ lane ရှင်းရတာအပြင်ရောဒီ train composition ရောလုံးဝနေသွားလိမ့်မယ် Falcon Esports တော့ Martis ကိုပါထပ်ပြီးတော့ ban သွားခဲ့ပြီဗျဒါကတော့တော်တော်လေးကောင်းတဲ့ decision making ပဲသူတို့ first pick ပြန်ရမယ်ဆိုပေမဲ့သူရဲ့ jungler list ထဲမှာတော့ Martis ကပါမလာခဲ့ဘူးဆိုတော့ကျွန်တော်တွေ့ရလိမ့်သူတို့ဘာကြီးချင်ကြင်လို့တန်း jungler တော့မှာလားဒါမှမဟုတ် lolita လေးပါနေတဲ့အချိန် front line မှာတော့ရှိလို့ရှိနေပြီဒါဆိုတော့ကန်ရောတို့တို့နောက်ဆုံးမှရွေးချယ်မလားတော့မသိဘူးပေါ့နော်ဆိုတော့လပုပဲတို့ပြန်ပြီး selection ထားတယ်လပုထွက်လာရင်လည်းမဆိုးတော့မဆိုးဗျာဟုတ်ဆိုဘလိုင်းတို့ပြေးနေကောလပုက ESP lane ထဲမှာတော်တော်ကြီးကိုကောင်းတယ်ပေါ့နော်ဒီ Justice Blade တွေ Razor Fighter ကျွန်တော် land shake ကပြီးရင် stone wall ရှိမယ်ဗျာတော်လဲရိုက်တဲ့ find နေပါညာပေါ့ဒီ3စင်းပြေးရိုက်တာ ਈ ဆိုတော့1-1ကောင်းကောင်း control လို့ရနိုင်တယ်ဒါပေမဲ့1-1 on stack မပေးဘဲနဲ့ cross wall တော့မပွင့်ခဲ့ဘူးဆိုလို့ရှိရင်တော့
Red team has slain the turtle. Hey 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 จรเรา ဒီမှာ နည်းနည်း error လေး ဖြစ် နေရေ ပေါ့ เนาะ ဆိုတော့ ကျွန်တော် နည်းနည်း ကြံ့ကြံ့ နေရာ ပဲ ဖြစ် ပါတယ် ကျွန်တော် အစီအမံပြုမှု တွေ အတွက် အားလည်း ပေး လိမ့်မယ် လို့ တစ် ပါရေ ပေါ့ เนาะ ကျွန်တော် Okay ဆိုတော့ ကျွန်တော် ပြောရင် ဆိုရင်မဲ့ အပေါ်မှာ တော့ YF နေနဲ့ 4 the one ကြား ထဲ မှာ အန်ရဲ တော့ များ ကန် နေနဲ့ တော့ လာတော့ လာ နေပြီ ပြ ဆိုတော့ King Calling ကြား ထဲ မှာ Crossword ပွင့်သွား အဲ့ number time journey 0 စေထားသေး ဆိုပေ Hammer to play ကျွန်တော် စင်းလာသေး ဒီ ကြား တကောင် တော့ ဆောက်တော့ သုံးတော့ တက် ခိုက်လိုက်ပြီ ပြ ဆိုတော့ ဒီ ကြား ထဲ မှာ team နေ jet scene မှာ ပြည့် new reception ကြား ထဲ မှာ zip wave နေတော့ နောက်ထပ် pan out ပါ သုံးတော့ stand နေ can it zip wave နှစ်ကောင် နဲ့ generate saturation မှာ team ကို အဆုံး တက် နိုင် ခဲ့ ရင်တော့ first fly out ကိုတော့ ကျွန်တော် team မြန်မာ friend တော့ စတော့ find sign သွား ခဲ့ ဖြစ် ဖြစ် ပါတယ် ကျွန်တော် မတိ လိုက် မတိ ပါ ညာ ကြား ထဲ မှာ ပဲ team မြန်မာ falcon ရဲ့ ကျွန်တော် တကယ်ကို aggressive ဖြစ် တဲ့ ပုံစံ တွေ အများကြီး ကို တွေ့ မိ ခဲ့ ရ တယ် what 4 minute ပဲ ရှိ သေး first floor နဲ့ end round ရ ရ saturation ပေါ့ เนาะ Okay.